ရှင်1027ဖြစ်ပြီးနောက်ပိုင်းမှာဖြစ်လာတဲ့အချင်းချင်းကမြန်မာသမိုင်းမှာဒီလွတ်လပ်ရေးရကစားကပေါ့နော်အဲ့ဒီအချိန်မှာရှိတဲ့မြန်မာတပ်မတော်မှာအလားဒီဖွဲ့ဒီကွက်ထွက်ပြီးတော့နောက်ဆုံးမှာဟိုရန်ကုန်အစိုးရဆိုပြီးဖြစ်ခဲ့တဲ့အချိန်ကလွဲရင်ဒါတပ်မတော်ရဲ့အားအနည်းဆုံးအချိန်လို့ပြောလို့ရတာနော်အဲ့တော့အဲ့လိုအချိန်မှာဒီ90ကျော်ကြာတိုက်လာတဲ့တိုင်းသားလက်နက်ကိုင်တွေထဲမှာလည်းဒီအချိန်ကြာမှာဒါကိုဟလာအခွင့်အရေးတစ်ခုအနေနဲ့ဆုတ်ကင်ပြီးတော့ပေါ့နော်အဲတပ်မတော်ကစီးရပီးရမပေးဘူးဆိုရင်သူတို့မှတက်တက်ကောင်းတဲ့အခွင့်အရေးမရှိတော့ဘူးဆိုတဲ့အမြင်မျိုးကိုမြင်ရတာရှိတာအမြင်မျိုးမြင်ရတာရှိတော့ဟိုတချို့ဖွဲ့တွေကလည်းပေါ်ပေါ်ထင်ထင်တိုက်တယ်ပေါ့နော်တချို့ဖွဲ့ကြောင့်လည်းပေါ်ပေါ်ထင်ထင်မတိုက်ဘူးဒါပေမဲ့ပုံစံမျိုးနဲ့ပေါ့နော်လက်နက်ခဲအကူအညီပေးတာတို့ဟလာတချို့လူတွေဟိုပေးတာဒါမျိုးတွေတော့ရှိတယ်သင်တန်းပေးတာဆက်စပ်ပေးပေါ့နော်အဲ့လိုမျိုးတွေရှိတယ်အဲ့လိုအနေထားမှာတပ်မတော်ရဲ့အားနည်းချက်တွေပေါ့နော်အားနည်းချက်တွေအထူးသဖြင့်ခုနကတပ်သားတွေစုလုခဲ့တဲ့ကိစ္စတပ်မတော်ရဲ့လက်နက်ကြီးတွေကိုဟလာခြေဖြတ်နိုင်တဲ့တန်ပြန်နိုင်တဲ့ drone လိုဟာမျိုးကတရုတ်တပ်မတော်အများကြီးနောက်ကျသွားတယ်အတူအတာကဟိုနိုင်ငံတော်တပ်မတော်ဖြစ်ပေမဲ့ဒါကြီးကိုသူအရင်နဲ့ကြိုတင်မပြင်ဆင်နိုင်ခဲ့ဘူးပေါ့နော်။မပြင်ဆင်နိုင်ခဲ့ဘူးဆိုတော့အရင်နောက်ကျသွားတယ်။အဲ့ဒီမှာအဲ့ဒီအာဏာချုပ်တွေပေါ်မှာအခြေခံပြီးတော့ပေါ့နော်။နောက်တစ်ခုကလည်းဒီအာဏာသိမ်းပြီးနောက်မှာဖြစ်လာတဲ့ဒုဒုရဲ့စုံပြံမှုကလည်းအရင်ပြင်းတော့ဒီတပ်မတော်မှာလည်းဒါ moral ပေါ့နော်စစ်စိတ်ကြီးရပါရထိခိုက်တာမျိုးတွေရှိတာ။အဲ့ဒီအရာတွေကဒါလေးဒီချင်းနဲ့ချက်လက်တွေပေါ်မှာအခြေခံပြီးတော့ဒီကဖိအားပေးလာစစ်ရေးရပုံပြီးဖိအားပေးရမယ်ဆိုတဲ့အနေရှိတယ်။အဲ့တမရောဘက်ကလည်းဒါလေးကိုပြန်ပြီးတော့ပေါ့နော်သူအားနဲ့ကျတော့သူပြန်သုံးသပ်ပြီးတော့သူတချို့ဟာတွေပြန်လောက်လာတယ်အဲ့ဒီမှာခုနကပြောတဲ့လူသစ်ဆုတဲ့ကိစ္စရယ်ဒီ drone ကိစ္စရယ်အဲ့နှစ်ခုသူတို့အများကြီးအားထည့်ပြီးလောက်လာတာတွေ့ရတယ်အဲ့တော့အခုလူသစ်ဆုတဲ့ကိစ္စကလည်းကျွန်တော်တော်တော်မမျှထင်တာဒီလူတွေမဝင်နိုင်ဘူးပေါ့နော်တို့ထင်ကြတာအဲ့ကျွန်တော်ထင်ပါတယ်ဒီတမရောတွေကလူတွေတော့ထင်ပါလိမ့်အဲ့လောက်ထိဟိုသူဆုလို့လွယ်မယ်လို့မထင်ဘူးပေါ့ဒါပေမဲ့တကယ်တမ်းသူတို့ဆုရတဲ့အချိန်မှာတကယ်တော့ရှိတယ်ဒါပေမဲ့ဟိုဆုလို့ရတယ်သူတို့ထင်တာထက်တော့ဘူးဆုလို့ရတယ်ဒါပေါ့နော်အဲ့ဖြစ်လာတော့ဒီပုံစံနဲ့သွားမယ်ဆိုလို့ရှိရင်ဒီတမရောရဲ့ခုနကလူအင်အားချို့တဲ့နေတယ်ဆိုတဲ့ပြဿနာကဒီနစ်ကုံတော့ဆိုလို့ရှိရင်အတိုင်းအတာတွေတစ်ခုထိသူပြရှင်းလိုက်နိုင်မယ်ခုနကလာခုဆိုလို့ဆိုပါတော့ဒီနစ်ကုံကိုသူတို့သတ်မှတ်ထားတဲ့လူရဲ့ဟာ 80% ပဲသူတို့ရနိုင်ရင်တော့3000လောက်ကိုဒီတက်တွေကိုထည့်ပေးလို့ရတယ်အဲ့တော့အဲ့လိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်ဒါပါပြပြောဒီအခုတမရောရဲ့တက်မှတ်အများစုကဒါသူတို့ဟိုစစ်ပိုက်ထိုးစစ်လုပ်နိုင်တဲ့ဖွဲ့စည်းပုံမရှိတော့ဘူးဖွဲ့စည်းပုံတွေပြတ်ကုန်ကြတာနော်အဲ့တော့ဒီဟာတွေကိုပြန်ပြီးတော့အပတ်စေတိုင်းပဲ refit လုပ်နိုင်မယ်ဆိုရင်နောက်နှစ်ထဲမှာတမရော်နဲ့ထိုးတဲ့တခုလုပ်နိုင်လို့ဖြစ်လာတယ်။ဒီတမရော်မှာ तू ကဒီကြီးရည်လေးရှိနေသေးတယ်။လက်နက်ခရမ်းမီကြောက်ကအခုတည်းက तू မှအခက်ခဲမရှိသေးဘူး။ဒီ fire power ရှိတယ်။ဒီကတော့တလူမရှိတာ။ fire power ရှိတယ်။အဲ့တော့ fire power ရှိတယ်လူမရှိဘူး။အဲ့တော့ fire power ကိုခုနကပြောတဲ့ drone ကိုလည်းသူတို့တေချာလုပ်နိုင်တယ်။လူလည်းရှိတယ်ဆိုလို့ရှိရင်နောက်နှစ်မှာတမရော်ဘက်ကဟိုထိုးစစ်ဆင်လာနိုင်တယ်ဆိုတဲ့သုံးသပ်ချက်မျိုးကအခုအတိုက်ခံနေမှာပေါ့နော်။ဒါကိုရှိနေဝင်ရတယ်။ဒါကြောင့်မို့လို့ဒီနှစ်ထဲမှာဒါသူတို့ကမိုးရွှေတောင်ဟိုထိုးတဲ့စလာဆိုတဲ့ဘောကသူတို့ကဟိုဒီတက်မတော်ကိုလူတွေပြန်စုဖို့အတွက်အခွင့်အရေးမပေးဘဲနဲ့ဖြည့်တဲ့အချိန်မှာဟိုသူတို့ဒါအတတ်နဲ့ဆိုဖိတိုက်မယ်ဆိုတော့အဲစဉ်းစားချက်မျိုးပေါ်မှာအခြေခံတယ်အဲ့လိုတော့သုံးသပ်လို့ရတာပေါ့နော်အဲ့ခုအနေထားမှာဆိုရင်ပြောလို့ရတာကဒါအတိုက်ခံဘက်ကသူဖိတိုက်တော့တယ်ဖိတိုက်ရင်လည်းဒါစစ်ကဟိုစစ်ပီးကလောက်ပါအဲ့ကြဲသူတို့မတိုက်ဘူးဆိုလဲဟလာနောက်နှစ်တရက်ခန့်ရောက်လာပြီဆိုရင်လည်းတက်မတော်ဘက်ကသူတို့ဆုံးရှုံးနေနေပြီလို့ရအောင်သူတို့ကပြန်ပြီးထိုးတဲ့ဆက်တော့အဲ့တော့ပြောမဆိုရင်တော့ဒီမြန်မာပြည်မှာဒီအကြမ်းဖက်တိုက်ခိုက်မှုတွေတနည်းပုံစံတနည်းနည်းနဲ့တော့ရှိနေပါမယ်ဘလို့ပုံစံမျိုးလဲဆိုတာကွာတော့ပေါ့တနည်းနည်းတော့ရှိနေပါမယ်ဒါတွေကတော့တစ်တုံညာနှစ်ခွန်းဆစ်စင်ရဲ့ဒုတိယလှိုင်းပေါ်အဓိကအယုံစိုက်ပြီး